သတင်းကြလာပြီးညမှာအသက်24နှစ်အရွယ်မိန်းကလေးကိုရရဆက်ဆက်တော့ကတ်ခဲ့တဲ့ကျူးလွန်သူအောင်ခန့်ကျော်စင်ကိုမေးမြန်းရမှာတော့အခုလိုမျိုးထွက်ဆိုလာတယ်လို့သိရပါတယ်။စစ်တီမတ်ကနေဒါနလန်နဲ့ကြွေတိုက်ဆေးကို3100မိုးဝယ်ခဲ့တယ်။ပြီးမှမိမကိစ္စဖုံးချိတ်1000ခွဲ300နဲ့ဈေးတဲ့တယ်9000စရန်ပေးပြီးတော့ခေါ်လိုက်တာပါ။ကောင်မလေးကဘယ်သူဆိုတာမသိပေမဲ့သူကတော့ကပ်ဖို့ကြံစည်နေပြီးသားလို့စစ်ဆေးချက်တွေအရသိရပါတယ်။ဒါတော့ကပ်ဖို့တိတိကျကျကိုပလန်ချပြီးကြိုတင်စီစဉ်ထားတာပါ။ဘသူကိုတော့ကပ်မယ်လို့မဟုတ်ဖ ೇನೆ လာတဲ့သူကိုတော့ကပ်မှာပါ။ဒီလိုအမှုမျိုးကခဏတာပွဲဆိုပြီးရင်မေမေပြောက်ပြောက်ဖြစ်သွားရမယ်အမှုမျိုးမဟုတ်ပါဘူး။တရားစီရင်ရေးကိုတိတိကျကျမျက်ခြေမပြတ်စောင့်ကြည့်နေရမယ်အမှုမျိုးပါ။စိတ်ကျမ်းမာရေးအကြောင်းပြုပြီးပေါ့ပေါ့ရော့ရော့ချောင်းချောင်းလဲဖြစ်သွားလို့မရပါဘူးဒီလိုဖြစ်သွားမှကိုလည်းပြည်သူလူထုအများစုကစိုးရိမ်နေကြပါတယ်